ดีนี่จันนรุขันยูแม่นุกบัดดอกะชิมาเด็กเรื่องขันจินเนอปายเงาติกันนี่สนิทที่กูจินลีอาพี่พอบยาจินเนดีนี่อามาจันนรุบาตุยาเลยส่วนเจจังตุยเลยปีงาชิมยาจังตุยเลยอปายเงาติกูพัดเอกามายูดาปีเบลเลมิโอไนเฮโรมินจิเลทยิชูดีพ่อมินชิงกูขันอมูบีมามากุปีงาชิดูดีชิปีกาเยรูซาเล็มมิโอตูยูลาจัลินยักคู่พ่อมินโดยูดาชิมบินดีอเบมาชิโรมูตินีชิปีในตุยเจกุงาโดเมียรีพิเวผู้ตุยปูโซชิงายูลาบีหูมีเมียนเปียวสุจัยตะคินยิชูคริสต์พ่อมินชิงกูติชิผู้ยันพยาธิกินก็อเบนมิกลักษณะอาพิงพอบยาเลยสิ่งเจอาพิงพอบยาเลยดีปิงาชิมยาก็ดีนักขะกูจิตตะได้ปิงาชิดอดูพิเตนะไอ้รอทุสานเนี่ยก้องกินเจกูจิตก้องกินโมจิตทุสานอะไรมีอะไรบ้างนั่นแม่ดีปิงาชิดีก็ดีเจกูมีนานเนี่ยยิชูพ่อมินชินยูดาชิมบินพ่อมินชินกูพอบยาได้เจพิดเลยสุราบาพิลุตรูน่าเลยร่าเลยบาพิลุน่าเลยร่าเลยสุยินฉันนั่นลุงเย็นเน่น่าเลยในเสียจังเนาะไม่ใช่ปัทมามารอดีปีงาชิมยากะชิปีกาลุเปียวไลเปียวมาโรตรุกะอีตีละจูลุมิวมะหอบราโรตีฉาเลยตะบ้ามิวผิดเมสุโรดีตะบ้ามิวดีปีงาชิดีกะดะมะฮองโปรเฟตปิวเชมยากองกองตีทาดาล่ะเนาะสิ้นซ้าเสียชิเลยดัมมะฮังโปรเฟตปิวเช่นมาတော့တခင်ယေရှုဖွားမိမဲ့အကြောင်းကိုโปรเฟตဒီကရှင်းရှင်းလင်းလင်းဖော်ပြထားတယ်ဆိုတော့သူတို့ကကျေကိုကြည့်ရတဲ့ယူဒရှင်မင်းဖွားမိမယ်ဆိုတော့သူတို့ကနားလေတယ်ဆိုတော့ကျွန်တော်တို့တုံးတနိုင်တာကတော့ဒီပြည်ငယ်ရှိမြားကဒမဟောင်းကိုနားလေထားတော့သူဖြစ်မယ်ဆိုတာကျွန်တော်တို့နားလေလို့ရတယ်ပြီးရင်ကောင်းကင်ကိုမော့ချတာနဲ့ကောင်းကင်မှာထူးဆန်းတာအများကြီးပဲဒီကျေကူမင်နာနဲ့ဒီကျေကယူတရှင်ဘရင်ဖွားမင်နဲ့နေရာကိုလမ်းခွန်တော်သူဖြစ်တယ်ဆိုတာသူတို့ရှင်းရှင်းလင်းလင်းသိနိုင်ခြင်းကဘာကြောင့်လဲအချင်းသားပြောမယ်ဆိုရင်လူငြင်းနဲ့သိနိုင်စရာကြောင့်မရှိဘူးသူတို့နှလုံးသားထဲမှာတွင်တင်တော်သူရှိကိုရှိရမယ်ဘယ်သူဖြစ်မလဲဖျားရခင်ကြီးတတ်ရှင်တော်ဝိငင်တော်ရဲ့တွင်တင်ခြင်းကြောက်ထွေရာကိုသူတို့နားလေသဘောပေါက်နိုင်တာဖြစ်တယ်สรอกดีเนี่ยมาจนเราตื่นกันสายอยู่สิจินทะคินยีชุพวามินเนี่ยเนี่ยกูเปี่ยวผู้ยันเจโกพยาธิคินก็อต้องปุตะลงจนเราตุยอัตตตามาวิงเงยียายิจะผู้พยาธิคินสีค้ายได้อย่ากูน้าเลยผู้พยายะอลูรอกูน้าเลยผู้พยาธิคินก็จนเราตุกูอมูมูอาภิสกาเปียวเลยชีเรဟုတ်ပြီပထမဦးဆုံးພັນစင်းຂັນအရာအလုံးအဖြစ်ဘုရားကကျွန်တော်တို့ကိုစကားပြောတယ်ဆိုတာလက်ခံနိုင်သလားလက်မခံရင်လဲကျင်းစာပြောတယ်စကူးခုမျိုးသောစာလံမှာပြောတယ်ဟုတ်ပြီစကူးခုမျိုးသောစာလံကိုတစ်ချက်ဖတ်မယ်အပိုင်ရဲ့တင့်กว่าဖတ်တဲ့အခါမှာမူကောင်းကင်ဒီဖျားသခင်ဒီဘုံအတီတော်ကိုကြားပြုတ်၍တဲ့မူမြတ်နှစ်ချက်ဒီလက်တော်နဲ့လုတော့အရာများကိုပြတာဤတဲ့ဟုတ်ပြီမူကောင်းကင်ကဘာကိုကြားပြုတ်ရလဲဖျားသခင်ဒီဘုံအတီတော်ကိုကြားပြုတ်တယ်ဟုတ်ပြီမူကောင်းကင်ကစကားမပြောနိုင်ဘူးလေနော်ဒါပေမဲ့ကြားပြုတ်နေတယ်တဲ့ကြားပြုတ်နေတယ်မူမြတ်နှစ်ချက်ကလည်းဖျားသခင်လက်တော်နဲ့လုတော့အရာများကိုပြတာတယ်တနည်းကိုတနည်းမွတ်ဆို၍တ냐ကိုတ냐တွင်တင်ဤတဲ့နှုတ်မွတ်ချင်းစကားပြောချင်းမရှိ
သူတို့နှုတ်ထွက်အတန်ကိုမကြားရတော့လေသူတို့အတန်ဒီမိတပင်လုံး၌နှက်ပြ၍သူတို့စကားဒီမိကြီးစွန့်တိုင်အောင်ရောက်လေတဲ့ကျွန်တော်တို့နှုတ်မမွတ်တော့လေသူတို့ရဲ့အတန်ကမိကြီးစွန့်တိုင်အောင်ရောက်တယ်အဲ့ဒီကကောင်းကင်ကိုမော့ကြည့်လိုက်စဉ်းစားလိုက်ထွေရာကိုဖန်ဆင်းရှင်အကြောင်းစင်စားလိုက်ကောင်းကင်ချေလေးလေးနဲ့နဲလေးလေးကြီးမားလေးလေးကျေပစ်လေးလေးကိုတဘောပုတ်လေးလေးထွေရာကိုဖန်ဆင်းတော့ဖျားဟာဘလောက်တကူကြီးတယ်လဲဆိုတာနားမလဲဘူးလားနားလေတဘောပုတ်လေးလေးဖြစ်တယ်အဲ့ဒါဖျားကကျွန်တော်တို့ကိုစကားပြောနေခြင်းမဟုတ်ဘူးလားစကားပြောနေခြင်းဖြစ်တယ်တစ်ပင်ပန်းမာလာတွေချိလိုက်တခုပြီးတခုတူငီလားမတူငီဘူးကျွန်တော်တို့မြက်ပြင်းတီတီတီမောမောလေးကဆာယူသူတို့ရဲ့နာမည်တွေကျွန်တော်တို့အကုန်လုံးသိနိုင်လားများလားများများတယ်စဉ်းစားကြည့်လိုက်ထွေရာကိုဖန်ဆင်းရှင်ဘယ်လောက်တကူကြီးတယ်လဲဆိုတော့နားလေလေးလေးဖြစ်မယ်တမုတ်တရားကြီးစဉ်းစားလိုက်ကြောက်ကဘာဒီကိုစဉ်းစားလိုက်ထွေရာကိုဖန်ဆင်းရှင်အကြောင်းကိုစဉ်းစားလိုက်တဲ့နှလုံးသားထဲမှာဖရားတခင်တကူကြီးချင်းကိုအလိုလိုနဲ့သဘောပေါက်လာတယ်အဲ့ဒါကြောင့်ဖန်ဆင်းခံအရာအားလုံးကိုတီချာကြည့်ပြီးတော့မှစဉ်းစားလိုက်နှလုံးသားထဲမှာအတိတ်တပံအတိတ်တပံဖရာသခင်ရဲ့နည်းနည်းတဲ့အရာတွင်တင်ချင်းကိုရရှိလာတယ်ဒါဆိုဖရာသခင်ကကျွန်တော်တို့ကိုဖန်ဆင်းခံအရာအားလုံးအပြစ်စကားပြောလားပြောတယ်ကျွန်တော်တို့မှဘာလို့လဲကြားသဖို့တော့လို့တယ်ကျွန်တော်တို့ကတော့ဖရာအကြောင်းကိုမစဉ်းစားလောကီပစ္စည်းတတဲ့ပစ္စုပန်ကိုပဲဆွဲလန်းပြီးစဉ်းစားနေခြင်းကဘုရားသခင်ရဲ့စကားပြောခြင်းကိုမကြားအောင်ဒါစီတော့အရာဖြစ်တယ်အဲ့ဒါကတော့ပထမပြောတဲ့အပိတရားရဲ့အကျိုးအမြတ်လို့ပြောလို့ရတယ်ဒီခန္ဓာကိုယ်ကဘာပဲဆွဲလန်းလဲပစ္စည်းမဲ့အရာပုတ်တတ်မဲ့အရာကိုပဲဆွဲလန်းတယ်အဲ့ဒါကိုပဲစဉ်းစားတယ်နာမည်နဲ့တဲ့တကူကြီးသောဖရာအကြောင်းကိုတစ်ပင်ပါမာလာဖန်ဆင်းခံရအားလုံးကစကားပြောနေပြီမဲ့ကျွန်တို့ရဲ့အတ္တကပုတ်တက်ပြတ်တဲ့အရာကစီးတားနေတယ်အဲ့ဒါကိုဖယ်ပါဖယ်ပြီးတော့မှဖန်ဆင်းခံအရာဒီအားလုံးအကြောင်းကိုစဉ်းစားပြီးတော့မှဖရာတကူကြီးသောကိုစဉ်းစားလိုက်ဖရာရဲ့တွင်တင်ခြင်းနဲ့တဲ့အရာကိုတာရွတ်တာရွတ်နားလေလာမယ်ပင်ငါရှိဒီကခြေကိုကြည့်တယ်ခြေကိုမြင်တော့သူတိုင်းကပင်ငါရှိဒီကဲ့သို့နားလေလားနားမလဲဟုတ်လေပင်ငါရှိဒီကပဲနားလေလားလေဖန်ဆင်းခံအရာအလုံးကစကားပြောနေတာပဲဒါပေမဲ့ပုတ်ပြတ်တဲ့အရာကိုဆွဲလန်းတော့သူကဖန်ဆင်းရှင်ဖရားရဲ့စကားပြောခြင်းဒီဖန်ဆင်းခံအရာအလုံးရဲ့စကားပြောခြင်းကိုနားလေနိုင်လားနားမလဲနိုင်ဘူးဒါဆိုရင်ကျွန်တော်တို့ကဖန်ဆင်းရှင်ဖရားတခင်ကအရာအလုံးအပြစ်စကားပြောနေခြင်းကိုနားလေနိုင်ဖို့ပထမကျွန်တော်တို့ဘာလုပ်ရမလဲကျွန်တော်တို့ပုတ်ပြတ်တဲ့အရာဆွဲလန်းနေခြင်းကိုဖြတ်တောက်လိုက်အဲ့ဒါဆိုရင်ဘုရားရဲ့စကားပြောခြင်းကိုတာ၍နားလေလာမယ်ဟုတ်ပြီအဲ့တော့ခြေရဲ့နမိတ်လက္ခဏာအပြည့်တွင်တင်ခြင်းကိုပြည်ငယ်ရှိမြကနားလေပြီတော့မှခြေနောက်လိုက်ပြီးပဲနေရသူရောက်သွားလဲယေရုရှလင်မြို့သို့ရောက်သွားတယ်ဒီနေရာမှာသူတို့ဘာဖြစ်သွားပြန်မလဲဆိုရင်ခြေကိုဆက်မကြည့်တော့ဘူးဖယားကသူတို့ကိုလမ်းငွန်ဖူရန်ပြီးထားတဲ့ခြေကိုဆက်မကြည့်တော့ဘူးဆက်မကြည့်တော့ပဲမလုပ်လဲသူတို့ငင်ကိုအတုံးပြိုတယ်ခြေကဘာကိုငွန်ပြလဲဆိုရင်ယူဒရှင်ဘီရင်ဖွားမိလားငွန်ပြတယ်သူတို့နှောက်လိုက်တယ်သူတို့တုံးတတာကတော့ယူဒရှင်ဘီရင်တည်ရှိတဲ့နေရာယေရုရှလင်မြို့လေအဲ့တော့ကျွန်တော်တို့ယေရုရှလင်မြို့မှာဝင်မယ်ယေရုရှလင်မြို့မှာမင်းရင်တော့ယူရရှင်ဘင်းဟာဘယ်မှာလဲဆိုတော့ကျွန်တော်တို့မင်းတွေ့ပြီလို့သူတို့တွေ့တာဖြစ်နိုင်တယ်အဲကြောင့်ယေရုရှလင်မြို့မှာဝင်တယ်ဝင်တာနဲ့ယူရရှင်ဘင်းဆိုတော့သူတို့ကရှင်တင်ရှိတဲ့နေရာသွားတယ်နန်းတော်သွားတယ်ရှင်ဘင်းနဲ့တွေ့တယ်ဟေရုနဲ့တွေ့တယ်ယူရရှင်ဘင်းဖွားမြင်ပြီကျွန်တော်တို့ဒီသူ့ရဲ့ခြေကိုမြင်တယ်အဲကြောင့်ယူရရှင်ဘင်းကဘယ်မှာဖွားမြင်တနီးဆိုပြီးဟေရမင်းကြီးကိုမိလားမိတယ်
ကျေနောက်ကိုမလိုက်တော့ဘူးသူတို့ငြင်းနဲ့ယေရုရှလင်မြို့ကိုဝင်တဲ့ရှင်မင်းကိုတမီးတယ်သူတို့ငြင်းကိုအမိပြုတ်လိုက်ခြင်းကြောင့်ဘာဖြစ်သွားလဲဆိုရင်ဟေရိုမင်းကြီးကအဲ့တရင်စကားကြားတာနဲ့ဘာဖြစ်လဲစိတ်ငြင်းတခြင်းရှိသေးလားမရှိတော့ဘူးရင်တထိတ်ထိတ်ဖြစ်တယ်ဘာဖြစ်လို့လဲယူဒရှင်မင်းဖွားမင်းဘီဆိုတော့သူ့နေရာကိုစက်ခံမဲ့သူရှိသွားပြီဆိုတော့သူ့နေရာကိုစက်ခံမဲ့လူကိုငါဘလို့ချီမုံရမလဲဆိုတာကိုပဲဟေရိုဒ်ကဂျင်စီတွေးခေါ်သွားပြီဒါမဲ့ဟေရိုမင်းကြီးကလည်းဘယ်မှာဖွားမင်းမယ်ဆိုတာမသိပါဘူးမသိတော့ဩဒါကတော့ရှီပရိုဖက်ဒီပေါ်ပြထားပြီးသားရှိမယ်အဲ့ဒါကြောင့်ဘာသာရေးခေါင်းဆောင်တွေကိုခေါ်မှဆိုဘာသာရေးခေါင်းဆောင်တွေကိုခေါ်တယ်ဘာသာရေးခေါင်းဆောင်တွေကလည်းပရိုဖက်ပြောတဲ့စကားကိုပြောတယ်မိခါထဲမှာပေါ်ပြထားတဲ့အတိုင်းပြောတယ်သူဟာဘယ်လယ်မျိုးသူဖွားမင်းမယ်လို့ပြောတယ်အဲ့တော့ပြညာရှိတွေကဖယားသခင်လန်ငွန်ဖူရန်ပြရဲကျေကိုမကြည့်တော့ဘူးသူတို့ငြင်းကိုအမိပြုတ်ပြီးလုတ်လိုက်တော့လဲတွေ့နိုင်လားမတွေ့နိုင်ဘူးလေမတွေ့နိုင်ဘူးသူတို့ငြင်းကိုအမိပြုတ်ပြီးလုတ်လိုက်ချင်းကဘာစူးချူတက်ရောက်သွားလဲဆိုရင်ဟေရိုမင်းကြီးရဲ့နှလုံးသားထဲမှာမနာလိုမှုတက်ရောက်သွားတယ်မနာလိုမှုတက်ရောက်တော့အဲ့ယူဒရှင်ဘရင်ကိုတွေ့အောင်ရှာပါဘယ်လိုမျိုးသူတွားပါတွေ့လို့ရှိရင်ငါ့ကိုပြန်ပြောပါငါလဲဖူမြောင်မီလို့ဟေရိုမင်းကြီးကပြောတယ်အမှန်မှဆိုဟေရိုမင်းကြီးကဘာလုပ်ချင်တာလဲယေရှုကိုတတ်ချင်တာအားနဲ့ပညာရှိတွေကလည်းတွားတယ်တွေ့တယ်ဖျားခင်ကဗျာဒိတ်တော့ပြီးတယ်ဟေရိုမင်းကြီးစီတော့မပြောနဲ့တခြားလားနာပြပြင်ပါဆိုတော့ပညာရှိများကလည်းတခြားလားတို့ပြင်သွားတယ်ဟေရိုမင်းကြီးလည်းသူတို့လင်ညာမန်းတိတ်လိုက်တော့ဘာလုပ်တာလဲယူဒာပြင်နိုင်နနစ်အောက်ယုတ်ကြအားလုံးသစီဆိုတဲ့အမေပြေးလိုက်တယ်အဲ့ဒါကတော့တနည်းအားဖြင့်ပြောမယ်ဆိုရင်ကျင်းစကားပြဆုံးဖို့ဖြစ်တယ်ပရောဖက်ကပေါ်ပြထားပြီးသားယာခီလာဒီသူ့ရဲ့သားဒီတည်တော်တော့ငူကြီးတဲ့ရှိတယ်ဆိုတော့ပရောဖက်ပြထားပြီးသားနော်ပရောဖက်ပြဆုံးဖို့ဖြစ်တယ်တခုလေးကိုတော့ကျွန်တော်တို့သင်ခန်းစာယူဖို့ကပြညာရှိများကကျေကိုမကြည့်တော့ပဲတဲ့သူတို့ငြင်းကိုအမိပြုတ်ပြီးเยรูซาเล็มนานတော်แท้มาဝင်ပြီးเฮရမင်းကြီးကိုမီးချင်တာပြီးပထမကျမ်းစာပြည့်စုံခြင်းဖြစ်တယ်လို့ဒုတိယမှာကဘာဖြစ်လဲစူးကျူးမြုံများစွာတယောက်တွားတယ်ဒီနေရာမှာတင်ခန်းစာယူဖို့ကကျွန်ုပ်တို့ကဖယားကစကားပြောနေပါတယ်ဖယားပြောတဲ့စကားကိုနားမလည်ဘဲနဲ့ကို့ငြင်းနဲ့တွားလာရင်တော့ဒုက္ခရောက်နိုင်တယ်အဲ့ဒုက္ခကကိုတယောက်တည်းတည်းမကဘူးပြင်းရရှိများရဲ့လူကွန်မာချင်းကြောင့်ယူရာပီတပီလုံးနှစ်နှစ်တော့ခလေးငယ်များဒုက္ခရောက်သွားတယ်လို့ကိုယ့်ရဲ့အဂျန်စီအိုင်ဒီယာနဲ့သွားချင်းကြောင့်ဖျားစကားကိုနားမထောင်ဘဲနဲ့ဖျားစကားကိုစင်ချင်းနားလေတဘောပုတ်ချင်းမရှိဘူးကိုယ့်ငင်ကိုအမိပြုတ်ပြီးသွားရင်တော့ကိုယ့်တယောက်တည်းမဟုတ်ဘူးမိသားစုကိုယ်နဲ့သက်ဆိုင်သောသူထိဒုက္ခရောက်သွားနိုင်တယ်အဲ့ဒါကိုကျွန်ုပ်တို့သတိထားဖို့တော့လို့ရဲအဲကြောင့်တုတ်တန်ဆရာကပြောတယ်တုတ်တန်ကျမ်းခန်းကြီးတို့ပိုင်ငယ်9ကနေဖတ်ရင်ထာဝရဘုရားကိုစိတ်နှလုံးကြွေးမယ်ကိုစားလို့ကိုငြင်းကိုအမိမပြုတ်နဲ့တွားလီယာယာနဲ့ထာဝရဘုရားကိုမျက်မှောင်ပြုတ်လို့တူပြုတ်ရင်တင်းဒီလန်ခီတို့ကိုပဲ့ပင်တော်မူမိတဲ့ကိုငြင်းကိုအမိမပြုတ်နဲ့တဲ့တွားလီယာနဲ့ထာဝရဘုရားကိုမျက်မှောက်ပြုတ်ပါတဲ့တူပြုတ်ရင်လန်ခီကိုပဲ့ပင်တော်မူလိမ့်မယ်အစင်ကျွန်တော်တို့ငြင်းကိုအာကူဖို့ဟုတ်သလားကိုငြင်းကိုအာကိုဖို့တလားမဟုတ်ဘူးဘလို့အသက်ရှင်ရမလဲဖရားရဲ့အတန်တော်ကိုကြားပြီးဖရားငွန်ကြားထားတဲ့အတိုင်းအသက်ရှင်ဖို့ဖြစ်တယ်ပညာရှိများကသူတို့ငြင်းကိုအာကိုပြီးယေရုရှလင်မြို့သူဝင်သွားတယ်လေသူတို့ငြင်းကစူးချူပဲတက်ရောက်စေတယ်ယေရုရှလင်မြို့ရောက်တော့လေဟေရိုမင်းကြီးကလည်းဘာမှမတတ်နိုင်ဘူးဘာသာရေးခေါင်းဆောင်တွေကိုခေါ်ပြီးတော့မှပရောဖက်ရဲ့စကားကိုပဲခံယူသွားတယ်လေအဲ့တော့ပညာရှိများကယေရုရှလင်မြို့မှာသူတို့ငြင်းကိုပဲအမိပြုတ်ပြီးသွားတယ်။မဘာဖြစ်လဲ?ဘာတခုမှဖတ်မတင်ဘူး။အဲ့ယေရုရှလင်မြို့ကနေသူတို့ကိုယေရှုရှင်ရောက်အောင်ဆက်လက်ပြီးပူဆောင်တာကဘာတို့လဲ?ဖခင်ရဲ့နှုတ်ကပတ်တော်ကပဲဆက်လက်ပြီးပူဆောင်သွားတယ်။ဟုတ်ပြီ။အဲ့တော့ဖခင်ကကျွန်တော်တို့ကိုစကားပြောတယ်။ဖန်ဆင်းခံရအားလုံးနဲ့စကားပြောတယ်။ဒုတိယပါလဲ?ဒီနှုတ်ကပတ်တော်အဖစ်စကားပြောတယ်။
ဒီပင်ရရှိမြခစ်တုံးကတော့လေကျွန်ုပ်တို့လိုရေးသားထားတဲ့နှုတ်ကပတ်တော်မရှိသေးဘူးလေမရှိသေးဘူးအခုကတော့ကျွန်တော်တို့ကတော့နှုတ်ကပတ်တော်နဲ့အပြီးအဝရရှိပြီးသွားပြီနော်ဖန်ဆင်းခံအရာအဖြစ်ဘုရားကကျွန်တော်တို့ကိုစကားပြောတယ်ဆိုဖန်ဆင်းခံအရာတွေကိုချိန်ပြီးတော့မှဘုရားရဲ့တကူးကြီးခြင်းကိုစဉ်းစားဘုရားရဲ့ဖွေပြခြင်းရမယ်အခုကတော့အထက်ပူကောင်းသွားပြီဘုရားတန်ကိုကြားခြင်းရင်ပဝန်ကျင်ကြည့်စရာမရှိရင်တော့မှအမှင်ခန်းထဲမှာမှုတွင်ထားတဲ့နှုတ်ကပတ်တော်ဖတ်နေလိုက်အထက်ထက်ခါကဘုရားရဲ့စကားပြောခြင်းရမလားရတယ်တိချတယ်ဆာလံစရာဘာပြောလဲသာဝရဘုရားတရားတော်ကိုနိမ့်ရမပြဲစင်ချင်အောင်မေတော်သူတို့ဒီမင်္ဂလာရှိတယ်အဲ့တော့ဂျင်းစာဖတ်ခြင်းမရှိရင်တော့မှဖတ်ထားတဲ့နှုတ်ကပတ်တော်ကိုစင်ချင်အောင်မေလိုက်ရင်ဘုရားတခင်ရဲ့အတ္တတဖန်အတ္တတဖန်တွင်တင်တဲ့စကားတန်ကိုကြားရမလားကြားရတယ်တေးချတယ်တေးချတယ်အဲ့တော့ကျွန်တော်တို့ရဲ့အသက်တာဟာဖခင်ရဲ့အတန်တော်ကိုနားထောင်မယ်ဖခင်ရဲ့အတန်တော်ကြားပြီးတော့မှဖခင်ရဲ့တွင်တင်တဲ့အတိုင်းတွားရင်လှုပ်ဆောင်မှုအတိုင်းဘာဖြစ်မလဲဆာလံစရာကပြုတ်လေသမျှတို့နိုင်အောင်လိတ်တည်းပြုတ်လေသမျှတို့နိုင်အောင်နေဆိုတာကလှုပ်ချင်တိုင်းလှုပ်ပြီးအောင်လာမဟုတ်ဘူးဖခင်ခိုင်းတာလှုပ်ရင်အောင်မင်းနေဖခင်ခိုင်းတာမလှုပ်ဖဲတဲ့ကိုလှုပ်ချင်တိုင်းလှုပ်ပြီးမအောင်မင်းဘူးဖျားခိုင်းတာမဟုတ်ဘဲနဲ့ကိုလှုပ်ချင်တဲ့အရာကိုအတင်းဆူတောင်းတယ်မရတဲ့ချင်းမရတာလည်းမရလားမရပါတယ်ဒါမဲ့ဆူတောင်းချင်းမပြင်းဖို့တခင်ရှော့ပြောတယ်နင်းငယ်မပြတ်တောင်းရင်တော့ဖျားတခင်ပြီးတဲ့ချင်းတော့ရှိပါတယ်ဟုတ်ပြီအဲ့ဒါကတော့ဆူတောင်းချင်းနဲ့ပတ်သက်တဲ့အရာအဲ့တော့ကျွန်တော်တို့အသက်တာမှာပြုတ်လီတမရနဲ့အောင်ဝင်ခြင်းဆိုတာကဖျားခိုင်းတဲ့အရာကိုလုတ်ရင်လုတ်ဆောင်မှုတိုင်းမှာအောင်မြင်ခြင်းရှိတယ်။ဟုတ်ပြီအဲ့တော့ပညာရှိများကနှုတ်ကပတ်တော်ကပြောတယ်ဘယ်လိုမျိုးမှဖွားမြင်မယ်လို့ပြောတယ်လို့ပရောဖက်မိခါရဲ့စကားကိုပြန်ပြောလိုက်တော့သူတို့ကဆက်သွားတယ်ဘယ်လိုမျိုးသွားလဲအပေါ်မြို့ကြည့်လိုက်တော့ဘာကိုပြန်တွေ့လဲဂျဲပြန်တွေ့တယ်ဂျဲပြန်တွေ့တယ်ဖျားကိုကူးစားပါဖျားကိုစာငတ်ပါဖះကစကားပြောဖို့ကျွန်တော်တို့ကိုအယောက်စီတိုင်းကိုစောင့်မြောင်နေတယ်။ကျေကစောင့်လားစောင့်နေရလေပညာရှိတွေကသူ့လူငင်ကိုအမိပြုတ်ပြီးဟဲရိုမင်းကြီးစီဝင်သွားတာကိုဘယ်လိုမျိုးသူတွားပါတဲ့ပရောဖက်စကားကိုပြန်ပြောလိုက်တော့ထွက်သွားလဲကျေကစောင့်နေလားစောင့်နေပြန်နေဆက်ပြီးလမ်းငွန်ဖို့အစဉ်တက်ပဲဖះဖက်ကဘာဖြစ်လို့ကျွန်တော်တို့ကဖះစကားကိုမကြားရလဲမသိတာလဲဆိုရင်ကို့ဖက်ကအတွေ့အခေါ်တွေတခြားရောက်သွားတယ်မိမိငင်ကိုအမိပြုတ်လိုက်တော့ဖျားရဲ့စကားကကျွန်တော်အဘိုးအမှာပါဖြစ်လဲပြတ်တောက်သွားတယ်ဒါပါပဲကျွန်တော်စာငတ်ရင်ဖျားစကားကဆက်ဆက်လာမလားလာမယ်တီးချရတယ်အဲ့တော့စာလန်စရာကတမင်ရဲ့ဒီရည်စည်းတော့ချောင်းကြီးကိုစာငတ်တကယ်သူအကျွန်တော်ငင်နေကူတော့ကိုစာငတ်တောင်းတာပါဤကူတော့ကိုစာငတ်နေရင်ကူတော့ကကျွန်တော်ကိုစကားပြောဖို့အစဉ်တစ်ပဲအဲ့ဒါအဲ့တော့ကိုကြေကြည့်တယ်ကြေကဆက်လန်းခွန်နဲ့တခင်ခရစ်တော်ဖွားမြင်တဲ့အပေါ်တက်တဲ့မှာသူကဘာဖြစ်လဲနားတယ်နားလိုက်တော့အဲ့ဖွားမြင်တဲ့နေရာကရှမသဲခရစ်ဝင်ထဲမှာတော့ဒီလိုပြောတယ်အခန်းချင်းနဲ့ပိုက်ငယ်17မှာအင်တုဝင်နေတော့မေတော်မာရိနဲ့တကွတငယ်တော်ကိုတွေ့မြင်ရင်ပြုတ်ဝကူးကွယ်၍တဲ့အင်တုဝင်နေတော့တဲ့ဒီနေရာမှာနွားစခွက်နဲ့နွားတင်းကုန်နဲ့ခုနောက်ပိုင်းဖြစ်နေမှာတခင်ရွှေနောက်စကွက်ထဲမှာဖွင့်မြင်တာမဟုတ်ဘူးနားမျိုးတွေမျိုးမျိုးရှိလားရှိတယ်ဒီနေရာမှာကျေရက်တဲ့အောက်မှာသူတို့ကဘာလုပ်တာလဲအင်သေးတို့ဝင်နေလို့ရှင်မသေးကရေးတယ်အင်သေးတို့ဝင်နေရှင်လုကာကဘယ်လိုရေးရလဲဒူးထင်းတွေကိုပြောရလဲနော်နွားစခွက်ထဲ၌အဝတ်နဲ့ပိုက်ရစ်ပြီးတော့မှတိတ်ထားတဲ့တငယ်တော်ကိုတွင်လိမ့်မယ်ဆိုတော့ရှင်လုကာရေးတဲ့အရာနဲ့ရှင်မသဲရေးတဲ့အရာတစ်ခုပေါင်းဆက်လိုက်တဲ့အခါမှာရှင်မသဲကတော့အင်သေးတို့ဝင်တယ်လို့ပြောတယ်ရှင်လုကာကတော့နွားစခွက်ထဲနိုင်တိတ်ထားတယ်ဆိုတော့ဘီငယ်ရှင်မြောက်ဝင်သွားတဲ့နေရာကနွားတင်းကုတ်ဖြစ်မယ်နွားတင်းကုတ်ဖြစ်မယ်အဲ့ဒါကြောင့်နွားတင်းကုတ်ဆိုတာဘာလာချင်းဖြစ်သူအကြောင်းအရာနဲ့ကျွန်တော်တို့ရှုပ်စရာအကြောင်းတော့မရှိပါဘူးနော်ဟုတ်ပြီပြီးရင်အထဲတို့ဝင်တယ်
ဝင်ပြီးတော့မှနွားစကွက်ထဲနိုင်တိတ်ထားလေးရှိတဲ့တငယ်တော်ကိုတွေ့တဲ့အခါမှာပြည်ငါရှိမြကပထမဦးဆုံးပါလို့တာလဲပြုတ်ဝကူးကွယ်တယ်ပြုတ်ဝကူးကွယ်တယ်ကူးကွယ်ခြင်းလို့ပြောတဲ့အခါမှာတခြင်းဆိုခြင်းသားဖြစ်ကူးကွယ်တာကောင်းလားကောင်းတယ်ထွေရာနဲ့လုံလောက်လားမလုံလောက်ဘူးကျွန်ုပ်တို့ပြီးခဲ့တဲ့ပတ်မှာပြောပြီးသွားပြီဘုရားသခင်ကိုဘာလို့ရမလဲကျွန်ုပ်တို့ရဲ့စိတ်အာယုံကပါရိတုဘုံနိုင်ထိုင်တော်မူသောခမဲတော်ဖရားသားတော်ယေရှုခရစ်တော်ရဲ့ပလင်တော်ရှေ့သို့ရောက်ပြီးတော့မှကျွန်တော်နေထိုင်တဲ့အိမ်ခန်းထဲမှာတော့လကောင်တမန်တလင်းပင်ပြားကိုထိပြီးတော့မှနဖူးကိုထိပြီးတော့မှပြုတ်ပြီးတော့မှဘာဖြစ်လဲကူးကွေရမယ်ကူးကွေတဲ့အခါမှာကျွန်တော်စိတ်အာယုံကဘယ်သူစီရမှာရောက်ရမလဲခမဲတော်ဖရားနဲ့သားတော်ယေရှုဖရားစီရောက်ရမယ်ကူးကွယ်တယ်ဆိုတာဘသူကိုကူးကွယ်နေတာလေဆိုတဲ့အရင်အမိကိုတိဖို့လိုတယ်ကူးကွယ်တယ်ဆိုပြီးတော့မှဘသူကိုကူးကွယ်မှမတိတော့သူအများကြီးရှိတယ်ဗျာဒိချန်ခန်းချင်းငားတဲ့မှာရှင်းရှင်းလင်းလင်းပြောတယ်ကောင်းကင်ဘုံ၌ရှိတော်မူသောကောင်းကင်သားတွေကပလင်တော်ပေါ်မှာထိုင်တော်မူသောသူနဲ့တိုးတငယ်တော်ရှိနိုင်ဘာဖြစ်လဲပြုတ်ကူးကွယ်ပြီးချီးမွမ်းကြတယ်ဆိုကျွန်တော်တို့ကူးကွယ်ပြီးချီးမွမ်းရမယ့်ပုဂ္ဂိုလ်ကဘယ်သူလဲခမဲတော်ဖရားနဲ့သားတော်ယေရှုဖြစ်တယ်ဆိုတာကျွန်တော်တို့နားလည်ဖို့အရေးကြီးတယ်အဲ့တော့ကူးကွယ်တဲ့နေရာမှာကျွန်တော်တို့ဘယ်သူကိုကူးကွယ်ရမလဲဆိုတော့ကောင်းကောင်းသိပြီလားဘယ်သူကိုကူးကွယ်ရမလဲခမဲတော်ဖရာသားတော်ယေရှုဖရာကိုကျွန်တော်တို့ကူးကွယ်ရမှာဖြစ်ပါတယ်ခမဲတော်ဖရာသားတော်ယေရှုဖရာကိုကူးကွယ်နေတာဖြစ်ပါတယ်မကူးကွယ်သေးတော့သူများဘယ်သူကိုကူးကွယ်ရမလဲခမဲတော်ဖျားသားတော်ယေရှုဖျားကိုကူးကွယ်ရမယ်။ယုံကြည်သူများကျွန်တော်ကိုဘယ်သူကိုကူးကွယ်နေတာလဲ?ခမဲတော်ဖျားသားတော်ယေရှုကိုကူးကွယ်နေတာဖြစ်တယ်။ကျွန်တော်ဆုတောင်းတယ်ဘယ်သူထံတောင်းတာလဲ?သခင်ယေရှုမပါဘဲနဲ့ခမဲတော်ထံတောင်းလို့ရလား?သခင်ယေရှုမပါဘဲနဲ့ခမဲတော်ရှေ့မှောက်သူရောက်ခွင့်ရှိလား?မရှိဘူး။ယေရှုငါသည်လမ်းခိဖြစ်တဲ့အတလဲဖြစ်တဲ့တမန်တော်လည်းဖြစ်တဲ့ယေရှုအားဖြင့်ခမဲတော်နဲ့ဆက်တွေ့ခွင့်ရတယ်ယေရှုအားဖြင့်ခမဲတော်ရဲ့မျက်မှောက်တော်၌အစဉ်သမဲနေခွင့်ရတယ်အဲ့တော့ကျွန်တော်တို့ယေရှုနာမအားဖြင့်ဆုတောင်းတယ်ယေရှုနာမမပါဘဲနဲ့ခမဲတော်ထံမရောက်ဘူးဆိုတာနားလည်ဖို့အရေးကြီးတယ်တခင်ရှုကလူသားနဲ့ခမဲတော်ကြားထဲမှာ reconciliation ပြန်လုပ်ပြီးတော့သူပြန်လဲတင်းမြန်စေတော်သူဖြစ်တယ်ဆိုတာနားလည်ဖို့အရေးကြီးပါတယ်အဲ့တော့ကျွန်တော်တို့ကူးကွယ်တဲ့ယေရှုအားဖြင့်ခမဲတော်ချီးရင်သူမျက်မှောက်တော်ထဲသူကျွန်တော်တို့နေခွင့်ရတာဖြစ်တယ်ကူးကွယ်တယ်လို့ပြောတဲ့အခါမှာခမဲတော်ဖရာသားတော်ယေရှုကိုကျွန်တော်တို့ကူးကွယ်နေတာဖြစ်တယ်တခြင်းသားဖြင့်ကူးကွယ်ယုံနဲ့မလုံလောက်တေးဖို့နေရစင်တိုင်းအသက်တာမှာပြုတ်ပြီးတော့မှခမဲတော်သားတော်ယေရှုကိုကူးကွယ်ရမှာဖြစ်တယ်ကျွန်တော်တို့စိတ်အာယုံကပြင်တော်ရှိမှုတို့ရောက်ရမှာဖြစ်ပါတယ်အဲ့တော့ပင်ရရှိများကပြုတ်ကူးကွယ်ပြီးမှလက်ဆောင်ပေးတယ်သူတို့ပြည်တဲ့လက်ဆောင်ကဘာဒီလဲပြုတ်ရွေးပြုတ်ကူးကွယ်ရွေးမိမိတို့ဘာနာဥစ္စာကိုဖွင့်ပြီးမှလောဘနဲ့မှုရန်တီးဟုသောနှစ်တာမျိုးကို၎င်းရှီကို၎င်းစက်ကပ်ပူသောကြာ၏လက်ဆောင်ပင်တစ်မျိုးလဲ၃မျိုးအဲကြောင့်ပင်ရရှိ၃ပါလို့ပြောကြမလားပင်ရရှိ၃ပါဆိုတာတချို့ကမဟုတ်ပါဘူးတဲ့ကျန်တဲ့ပုဂ္ဂိုလ်ကဘာဖြစ်လို့ပညာရှိ၃ပါးဖြစ်ပါတယ်လို့အတိအကျမပြောပါဘူးပညာရှိများလို့ချင်းစာကပြောတယ်သူတို့ယူလာတဲ့လက်ဆောင်က၃မျိုးဖြစ်တဲ့အတွက်ကြောင့်ဒီပညာရှိများက၃ပါးဖြစ်မယ်လို့ပြောချင်းဖြစ်တယ်အဲကြောင့်၃ပါးဖြစ်တယ်မဟုတ်ဘူးဆိုတဲ့နေရာမှာကျွန်တော်တို့ရှုပ်ရှားအကြောင်းရှိလားမရှိဘူးဟုတ်ပြီလက်ဆောင်၃မျိုးယူလာတဲ့အတွက်ကြောင့်သူတို့ကပညာရှိ၃ပါးဖြစ်မယ်ဆိုပြီးတော့မှသူတို့တုံတချင်းဖြစ်ပါတယ်ဒီလက်ဆောင်ကသူတို့ယူလာတဲ့လက်ဆောင်ကကူးကွယ်ခြင်းထဲ၌တစ်ခုအပါဝင်ဖြစ်တယ်ကျွန်တော်တို့ထာဝရဘုရားကိုကူးကွယ်ခြင်းအစီအစဉ်လုပ်တဲ့အခါမှာဆုတောင်းခြင်းရှိရတယ်ဒီသနာဝေငှခြင်းရှိတယ်ချီးမွမ်းခြင်းရှိတယ်ပြီးကမ်းခြင်းဆိုတာရှိလားပြီးကမ်းခြင်းပြီးလူခြင်းဆိုတဲ့နေရာမှာလဲကူးကွယ်ခြင်းထဲ၌တစ်ခုအပါဝင်ဖြစ်တယ်အလူငွေထဲ၌ကျွန်တော်တို့ပြီးနေတယ်ဆိုတာဘာဖြစ်လဲကောင်းလို့ပြတာမဟုတ်ဘူးဘာကြောက်အလူငွေထဲတာလဲဆိုဘုရားကိုကူးကွယ်တာပြီးကမ်းချင်းလဲဘာဖြစ်လဲကူးကွယ်ချင်းထဲနိုင်ပါတယ်ပြီးငါရှိမြားကသခင်ယေရှုခရစ်တော်ရှိ၌ပြည့်ဝပြီးကူးကွယ်တဲ့အပြင်သ
တို့နိုင်အကောင်းဆုံးသောတန်ဖိုးအရှိဆုံးသောအရာကိုပြီးပြီးကူးကွယ်လာကျွန်တော်တို့ဖခင်ကိုကူးကွယ်တဲ့အခါမှာအလူငွေထဲ့တယ်ဆိုလဲအလူငွေလို့မတုံးနဲ့ကူးကွယ်တဲ့နှလုံးသားနဲ့ထဲ့ပါအခုမြန်မာပြည်မှာလူကြီးတွေလာရင်အရင်တုန်းကလူကြီးတွေယူရဲမှာလာရင်ကျူးစူတယ်မယုံကြည်သူတွေကရှီခုကတော့တော်သူရှိလားရှိတဲ့ကိုမအစကောင်းဆုံးတော့အရာအဘိစက်ကပူဇော်ကတော့တယ်မလားဖျားကြတော့အဲ့တော့ကျွန်တော်တို့အလုံးကြီးထဲတာကြီးတွေ့ရင်တော့အဲ့မှာတရားတန်ရှိမယ်50တန်ရှိမယ်20တန်ရှိမယ်10ချက်တန်ရှိမယ်1ချက်တန်ရှိမယ်အဲ့ထဲကနေရွေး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 ပြီးတော့မှတစ်ချက်တန်မရှိရင် 7-11 လာ 99 လာဝင်ပြီးအကျွေးလဲတစ်ချက်တန်ရွေးပြီးတော့မှထက်မနပြင်ငယ်ရှိမြတ်ကဖះကိုကူးကွယ်တော့တန်ဖို့အရှိဆုံးတော့အရာနဲ့ကူးကွယ်တယ်မလားဒါဆိုရင်တင်ပြီးကနေတာဟာကျွန်တော်ကဒီဖះကိုကူးကွယ်နေတယ်ဆိုတာတင်နားလေရင်အနည်းဆုံးတော့အရာကိုကြည်နှက်ပါမလားမကြည်နှက်ပါဘူးနော်မကြည်နှက်ဘူးພັນရှင်းရှင်းဖះလေးကျွန်တော်ကိုကယ်တင်တော့အရှင်လေးထိုဖះကိုကူးကွယ်တဲ့အခါမှာအနေဆုံးတော့အရာနဲ့ကူးကွယ်နေသေးရင်ကျွန်တော်တို့ကဖခင်ရဲ့မေတ္တာကိုနားမလည်သေးတာဖြစ်မယ်ဖခင်တခင်ကိုတန်ဖိုးမထားတာဖြစ်မယ်ဖခင်ရဲ့မေတ္တာကဘယ်လောက်ကြီးတယ်လဲဆိုရင်အဲ့လောက်ကျွန်တော်တို့တန်ဖိုးမထားဘဲနဲ့နမောနမဲလုံမီးတဲ့အချိန်လေးရှိကောင်းရှိမယ်ဒါမဲ့ဒီပုဂ္ဂိုလ်ငါနဲ့မတန်ပါဘူးယွန်စရာပဲလို့ဖခင်ကဘယ်တော့မှမပြောငါသားငါထံတို့ပြန်လာပါဆိုအမေရန်ခေါ်ပြီးချစ်တော်ဖေဟာသူ့အတ္တထိစွတ်တော်ဖေဟာဖေဟာကအဲ့လောက်ချစ်တယ်ကျွန်တော်တို့ကကူးကွယ်တဲ့နေရာမှာတော့မအနည်းဆုံးတော့အရာနဲ့ပြီးချင်းကတော့ဖေဟာတခင်ကိုတန်ဖိုးမထားတာလားဖေဟာရဲ့မေတ္တာကိုလေးလေးနက်နက်နားမလဲသိတာလားတခုခုဖြစ်မယ်အဲ့ဒါကြောင့်ကူးကွယ်လို့ပြောတဲ့အခါမှာတခြားဟာအများကြီးရှိသေးတာပေါ့ဒီနေ့ပြောချင်တာကျွန်တော်တို့တိထားပြီးသားတချင်းစုပြီးကူးကွယ်တာတည်တယ်နော်အဲ့ဒါနဲ့မလုံလောက်သေးဘူးနဖူးကိုကိုနေတဲ့တမန်တလင်းပြင်ပြထိပြီးတော့မှပြုတ်ဝပြီးတော့မှစိတ်အာယုံကိုပါရီတူဘုံတို့ရောက်ပြီးခမဲတော်ဘုရားတတော်ယေရှုကိုကူးကွယ်ရမယ်ပြင်ပီးကန်းချင်းလည်းဘယ်ထဲမှာအပါဝင်လဲကူးကွယ်ချင်းထဲ၌အပါဝင်ဖြစ်တယ်ဘုရားကိုကူးကွယ်တဲ့နေရာမှာအကောင်းဆုံးသောအရာကိုပြီးပြီးကူးကွယ်ချင်းတဲ့နှလုံးသားကျွန်တော်တို့မှရှိကြလားမရှိသေးရင်လည်းရှိရမလဲဖခင်မေတ္တာနားလည်ရင်တော့ရှိကိုရှိမယ်ဖခင်ကိုတန်ဖိုးထားရင်တော့ရှိကိုရှိရမယ်အဲ့ဒါကြောင့်ကူးကွယ်တဲ့နေရာ၌ပြီးကန်းခြင်းနဲ့ကူးကွယ်ခြင်းနဲ့တခုအပါဝင်ဖြစ်တယ်ဆိုတော့ဒီနေ့ဝင်ခါခြင်းပါတယ်ဟုတ်ပြီဒီနေ့နှုတ်ကပတ်တော်အဲ့လိုပါပဲ